တရုတ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုတွေရဲ့အဓိကကျတဲ့စီမံကိန်းတစ်ခုဖြစ်တဲ့စကိုင်းတိုင်းထီးချိုင်းမြို့နယ်တွေကဒဂေါနီကယ်စက်ရုံကိုတော်လိုင်းအင်အားစုတွေကဇူလိုင်လကုန်ပိုင်းမှာသိမ်းပိုက်လိုက်ပြီးတဲ့နောက်စက်ရုံရဲ့အနာဂတ်နဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တရုတ်နိုင်ငံတို့နှစ်ဖက်ဆွေးနွေးမှုတွေလုပ်နေတယ်လို့ NUG ရဲ့သမရယုံပြောရေးဆိုခွင့်ရှိသူကပြောပါရယ်စီမံကိန်းဧရိယာထဲမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်50ကျော်ဟာလက်နက်ချဖို့ဇူလိုင်လကုန်ပိုင်းမှာတော်လိုင်းအင်အားစုတွေစီကန့်လန့်လာခဲ့ပြီးတော့သူတို့တွေဆုတ်ခွာနိုင်မှုအတွက် PDF တွေကလုံခြုံရေးယူပေးခဲ့ပါရယ်စစ်ကောင်စီတပ်ဖွဲ့တွေဆုတ်ခွာပြီးတဲ့နောက်မှာတော့တော်လိုင်းအင်အားစုတွေဟာစီမံကိန်းဧရိယာအပအဝင်အဲ့ဒီဒေသမှာလုံခြုံရေးယူပေးနေတယ်လို့သိရပါတယ်။စီမံကိန်းဧရိယာဧက9000ကျယ်ဝန်းတဲ့ဒဂေါနီကယ်စီမံကိန်းကိုတရုတ်နိုင်ငံပိုင်တပ်ထုတူပေါ်ရေးကုမ္ပဏီဖြစ်တဲ့ China Nan Forest Metal Mine and Construction နဲ့အမတ်တပ်ထုတွင်လုပ်ငန်းတို့2008ခုနှစ်ကစတင်ပြီးနှစ်20သက်တမ်းနဲ့စာချုပ်ချုပ်ဆိုပြီးလုပ်ကိုင်နေကြတာဖြစ်ပါတယ်။အမေရိကန်ဒေါ်လာတန်850ကျော်ယင်းနီးမြုံနှံထားတဲ့အဲ့ဒီစီမံကိန်းကနေတနစ်ကိုဖီရိုနီကယ်တန်ချိန် 8,000 ကျော်ထုတ်လုပ်ဖို့ရထားခဲ့တာပါ။ဩစတြေးလျနိုင်ငံအခြေစိုက် Public Way You Pay အဖွဲ့ရဲ့2021အောက်တိုဘာလကထုတ်ပြန်ခဲ့တဲ့အစီရင်ခံစာအရဆိုရင်စစ်တပ်စီဒေါ်လာတန်နဲ့ချီပြီးငွေကြေးစီးဝင်နေတဲ့တပ်ထုတူပေါ်မှုလုပ်ငန်း3ခုထဲမှာဒဂေါနီကယ်စီမံကိန်းကနေပြီး 2020-2021 ဘဏ္ဍာရေးနှစ်တစ်နှစ်ထဲအမေရိကန်ဒေါ်လာ121သန်းစီးဝင်ခဲ့ပါတယ်။အခုတော့တော်လိုင်းအဖွဲ့ရဲ့ထိန်းချုပ်မှုအောက်ရောက်သွားပြီဖြစ်တဲ့ဒဂေါနီကယ်စက်ရုံစီမံကိန်းအခြေအနေနဲ့ပတ်သက်ပြီးမြို့သားညီညွတ်ရေးအစိုးရရဲ့သမရယုံပြောရေးဆိုခွင့်ရှိသူဦးကျော်စောကိုဆက်သွယ်မေးမြန်းထားပါတယ်။ဒဂေါနီကယ်စီမံကိန်းအားဆိုရင်တရုတ်ပြည်သူသမရနိုင်ငံကမြန်မာနိုင်ငံမှာစီးပွားရေးရင်းနှီးမြှုပ်နှံမှုတွေမှာအဓိကကျတဲ့ရင်းနှီးမြှုပ်နှံမှုတစ်ခုဖြစ်ပါတယ်။ဒီဒဂေါနီကယ်စက်ရုံမှာတပ်ဆွဲထားတဲ့စစ်တပ်ကဒီဒေသမှာကျပ်ပတ်မှုတွေပြုတ်တော့ခဲ့ကြတယ်ကျွန်တော်တို့ PDF တွေကစီမံကိန်းဆက်ရုံမထိခိုက်စေဘဲနဲ့အိမ်နားမှာတက်ခတ်ရေးတွေစီရေလှုပ်ရှားမှုတွေပြုတ်တဲ့အခါမှာဒီဒီရုပ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုရှိတဲ့ဒဂေါနီကယ်ဆက်ရုံကိုထိခိုက်မှုရှိအောင်ထူးထူးထားပြီးဆောင်ရွက်ခဲ့တယ်ဒဂေါနီကယ်စီမံကိန်းဆက်ရုံမှာရှိတဲ့သူတို့ရဲ့လက်ပါစီရဲစစ်တပ်ကလည်းချဖို့အတွက်ဟုတ်နော်ဆက်သွက်လာတယ်ဒီလိုပြည်သူစမားရနိုင်ငံဘက်မှလည်းကျွန်တော်တို့မြို့သားညီညွတ်ရေးအစိုးရဖွဲ့ကိုဆက်သွက်လာတာတွေရှိပါတယ်စတက်ရဲ့အန်ဒက်ချဖို့ကိုကျွန်တော်တို့ညှိနှိုင်းပြီးတော့ကျွန်တော်တို့လက်ခံဆောင်ရွက်ပေးခဲ့တယ်ပြီးတော့လက်နက်ချတဲ့စတက်ရဲ့တပ်ဖွဲ့ဝင်တွေကိုသူတို့ကိုကျွန်တော်တို့အဒီနဲ့ထွက်ခွာသွားဖို့အတွက် PDF တွေကလုံခြုံရေးယူဆောင်ရွက်ပေးခဲ့ပါတယ်ဒီလိုနိုင်ငံကနေပြီးဆက်သွက်လာတဲ့စတဲ့ပူဒီကျွန်တော်ညှိနှိုင်းဆောင်ရွက်ပြီးတော့ဒီကျွန်တော်ရဲ့ PDF တွေကအခုချိန်မှာအဲ့ဒီဒေတာ drive မှာလုံခြုံရေးတောင်းယူဆောင်ရွက်နေပါတယ်ဒီတကောင်းဒီကဆက်ရုံစီမံကိန်းအားဆိုရင်တရားဝင်ပေါ့နော်တရားဝင်အစိုးရနဲ့ရဝင်စာချုပ်ချုပ်ဆိုထားတဲ့စီမံကိန်းတစ်ခုဖြစ်တယ်ဒီ legitimate investment တစ်ခုဖြစ်တယ်အဲ့တော့ကျွန်တော်အနေနဲ့ကဒီကျွန်တော် NUG အမျိုးသားညီညွတ်ရေးအစိုးရချိန်ညားထားတဲ့အတိုင်းပဲပေါ့နော်ကျွန်တော်ပြောရရင်ဆိုတော့2021ခု February ရက်နေ့မှတိုင်ရင်ဒီရင်းနှီးမြှုပ်နှံထားတဲ့ legitimate business တွေတရုတ်ရင်းနှီးမြှုပ်နှံမှုတွေပါဝင်အားလုံးနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေကိုကျွန်တော်တို့အသိပံပြုတယ်ကာကွယ်စောင့်ရှောက်ပေးမယ်ဆိုရယ်ပြောတဲ့အတိုင်းကျွန်တော်တို့ဒီဒဂေါနီကဆက်ရုံစီမံကိန်းရဲ့ဆက်ရုံပုံမှန်နယ်ပတ်ရေးအတွက်လုံခြုံရေးအတွက်ကျွန်တော်တို့ဟာညီနိုင်ဆောင်ရွက်ပေးတယ်ကျွန်တော်တို့လုံခြုံရေးအတွက်တရုတ်နိုင်ငံသားတွေရဲ့လုံးကြုံရင်အဲဒီဆိုင်ရုံမနေတိုင်းအလုပ်လုပ်ကြနေတဲ့တရုတ်နိုင်ငံသားတွေရဲ့သူတို့မြင်သားစုတွေလုံးကြုံရေးတွေကိုကျွန်တော်တို့ဒီတာဝန်ယူဆောင်ရွက်ပေးပါတယ်တရားဝင်ရင်းနှီးမြှုပ်နှံထားတဲ့စီမံကိန်းစက်ရုံတွေကိုအကွယ်ဆောက်ရှောက်ပေးဖို့ပြည်ပတာဝန်ယူတဲ့အကြောင်းလဲမြို့သားညီညွတ်ရေးအစိုးရဘက်ကတရုတ်ပြည်သူ့သမ္မတနိုင်ငံအစိုးရကိုလည်းစိုက်နဲ့အကြောင်းကြားထားခြင်းလည်းရှိပါတယ်အရေးကြီးတာတစ်ခုဟာဒီတရုတ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုတွေကိုကျန်တော့ဆက်စီပြုနေရအကြံပေးစစ်တပ်သားဖြစ်တယ်